ပိတ်သက်များအားလုံးပဲမင်္ဂလာပါရှင်။အခုတင်ဆက်ပေးသောမဲသတင်းအကြောင်းအရာကတော့ရန်ကုန်တိုင်းကြောင်မြောင်ရပ်ကွက်မှာနေထိုင်ပြီးမုံဆင်းဝေရမှာပျောက်ဆုံးသွားတဲ့အမျိုးသမီးငယ်ကိုနေပြည်တော်ကနေပြန်လည်ရှာဖွေတွေ့ရှိခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဖေဖော်ဝါရီလ28ရက်နေ့နေ့လယ်ပိုင်းကရန်ကုန်တိုင်းကြောင်မြောင်ရပ်ကွက်တွင်နေအိမ်မှမုံဆင်းဝေစဉ်ပျောက်ဆုံးသွားခဲ့တဲ့အသက်73နှစ်အရွယ်အမျိုးသမီးငယ်ကိုနေပြည်တော်ကနေပြန်လည်ရှာဖွေတွေ့ရှိခဲ့ကြောင်းဖခင်ဖြစ်သူပြောကြားချက်အရသိရှိရပါသည်ဖေဖော်ဝါရီလ28ရက်နေ့မုံလွဲ 2:40 မိနစ်အချိန်ခန့်တွင်ကြောင်မြောင်ရပ်ကွက်ရှိရှစ်လွာတိုက်ခန်းမှာမျက်နှာချင်းဆိုင်ရှိမုံဆိုင်တွင်မုံဆင်းဝေရမှာကားတစ်စီးပေါ်သို့ပါသွားခြင်းဖြစ်ကြောင်းဖခင်ဖြစ်သူကအဆိုပါအမျိုးသမီးငယ်ပျောက်ဆုံးသွားတဲ့ညကပြောကြားထားပါသည်အဆိုပါကားကိုCCTV မှတ်တမ်းများကနေတဆင်လိုက်လံစုံစမ်းရှာဖွေခဲ့ရာနေပြည်တော်ဘက်ကမောင်းနှင်သွားကြောင်းသိရခဲ့တာကြောင့်လိုက်လံရှာဖွေစုံစမ်းခဲ့ရာမှာပြန်လည်ရှာဖွေတွေ့ရှိခဲ့တာဖြစ်ကြောင်းလည်းသိရပါတယ်။ပြန်တွေ့သွားပါပြီခမနေပြည်တော်ဘက်မှာပါအခုပြန်ခေါ်လာပြီးကျွန်တော်တို့ပြန်လာနေပါပြီ။အခုကျွန်တော်တို့လက်ထဲမှာပဲရှိပါတယ်။ပြန်တွေ့ပါပြီလို့ဖခင်ဖြစ်သူကဖြေစားခဲ့ပါတယ်။အဆိုပါမျိုးသမီးငယ်ပျောက်ဆုံးမှုနှင့်ပတ်သက်ပြီးအသေးစိတ်အချက်အလက်တွေကိုတော့လက်ရှိအချိန်မှာလမ်းခွလက်မှာဖြစ်နေ၍ပြောကြားရန်အဆင်မပြေသေးတဲ့အတွက်ရန်ကုန်ကိုပြန်လည်ရောက်ရှိမှသာဖြေကြားပေးပါမယ်လို့လည်းကလေးမလေးရဲ့ဖခင်ကပြောကြားခဲ့ပါတယ်။ရခုရပါရတွင်ရန်ကုန်နဲ့မန္တလေးမှာကလေးငယ်ပျောက်ဆုံးမှုများဖြစ်ပေါ်နေပြီးပြီးခဲ့တဲ့ဖေဖော်ဝါရီလ22ရက်နေ့ကလည်းမန္တလေးမြို့မှာအသက်9နှစ်အရွယ်ကလေးငယ်တဦးကျူရှင်သွားရာမှာပျောက်ဆုံးသွားတဲ့ဖြစ်စဉ်တစ်ခုဖြစ်ပွားခဲ့တာဖြစ်ပါတယ်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းဆောင်ရလေးကတော့ကလေးမီဖွားဖို့ရန်အတွက်မြန်မာနိုင်ငံရဲ့နာမည်ကြီးဆေးရုံတစ်ခုဖြစ်တဲ့အာယုဆေးရုံကိုရွေးချယ်ခဲ့ပေမယ့်ဆေးရုံမှာတင်သမီးငယ်လေးကိုဆုံးရှုံးခဲ့ရတဲ့အကြောင်းကိုရင်ဖွင့်လာခဲ့တယ်။မိခင်တဦးရဲ့စိတ်မကောင်းဖွယ်ရာသတင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပရိသတ်ကြီးရှင်မိခင်ဖြစ်သူမနွေသိန်းသိန်းအောင်ကသူမအနေနဲ့ရှင်သွေးလေးကိုချောချောမွေ့မွေ့မွေးမြူနိုင်ဖို့အတွက်နာမည်ကြီးဆေးရုံတစ်ခုဖြစ်တဲ့အာယုဆေးရုံကိုရွေးချယ်ခဲ့ကမွေးဖွားဖို့ပြင်ဆင်ခဲ့ပေမယ့် OG နဲ့သူနာပြုတွေရဲ့ဂရုမစိုက်မှုတွေကြောင့်ရှင်သွေးလေးကိုဆုံးရှုံးခဲ့ရတဲ့ဆိုတဲ့အကြောင်းလူမှုကွန်ရက်စာမျက်နှာပေါ်မှာပြောပြလာခဲ့တာပဲဖြစ်ပါတယ်။မိခင်ဖြစ်သူကအခုလိုပြောလာခဲ့တာပါ။ကိုလိုအဖြစ်မျိုးတခြားသူတွေမဖြစ်ရအောင်တင်လိုက်ရပါတယ်။ပေါ်ရတဲ့ OG မျိုးကိုရှောင်လို့ရအောင်ပါ။အာယုဆေးရုံကဒေါက်တာအုံမာပါ။စနေရက်နေ့ခွဲမွေးရမှာမလို့17ရက်နေ့3နာရီခွဲကလေးကဆေးရုံကိုကြိုရောက်နေခဲ့ပါတယ်။ည12နာရီ5မိနစ်မှာရေမွာပေါက်ပြီးတဖြည်းဖြည်းအစိမ်းရေတွေဆင်းတဲ့အထိ O2 ပေးထားပြီးဒီအတိုင်းပဲထားထားပါတယ်။နှလုံးခုန်တန်းတိုင်းနာကလွဲပြီးဘာစစ်ဆေးမှုမှမလုပ်ခဲ့ပါဘူး။အဲ့ဒီဆေးရုံမှာပဲနေတဲ့24နာရီဆရာဝန်ကအဆင်ပြေပါတယ်ဆိုပြီးတစ်ချက်မှလာမကြည့်ခဲ့ဘူးရှိတဲ့သူတွေကလည်းအရေးကြီးချောင်းဘလို့လှုပ်ချင်လဲဆိုတာလည်းမမေးဘူးမနက်4နာရီခွဲမှခွဲကန်းဝင်ရမယ်တယ်မင်းစည်းဆရာဝန်မရှိလို့တယ်ဆေးရုံကအမ်ဘူလန့်စ်နဲ့သွားခေါ်ပေးလို့မရဘူးလားဆိုတော့လည်းအင်းမလို့အင်းမလို့ဖိုက်ကလည်းနားနေပြီမလို့ဆက်မပြောတော့ပဲခွဲကန်းဝင်မဲ့အချိန်ကိုပဲစောင့်နေလိုက်တယ်။ခွဲကန်းထဲဝင်ကန်ဒီအထိအရေးပေါ်အခြေအနေလုံးဝမရှိခဲ့ဘူး။အေးဆေးဆေးပေါ့ပေါ့ပါပါပါပဲ။၄နာရီ42မိနစ်မှာတော့တမီးလေးကိုမွေတော့ရေမွန်းနေပြီတယ်။နောက်ပြီးခုနကဆင်းတဲ့အစိမ်းကြီးတွေကလည်းငယ်ချီးတွေမလို့ခလေးကမြိုချမိသွားလို့တတ်နိုင်သလောက်ဆုတ်ထုတ်ရမယ်တယ်။ချက်ကျိုးတွေကလည်းဝါနေပြီးပြောပြီးခေါ်သွားတယ်။တမီးကဖိုက်ထဲမှာရေမွာပေါက်ပြီးတအိမ်ညစ်တော့ငဲချီးတွေပါချလိုက်တယ်။အဲ့ဒီမှာရေမွာရေကနောက်သွားတယ်။ဖိုက်ထဲကထွက်တော့ရေမွာရေအနောက်တွေကိုရှူမိသွားတယ်။အဲ့ဒီမှာအဆုတ်ထဲကိုနောက်နေတဲ့ရေမွာရေတွေဝင်သွားတယ်။အဆုတ်ထဲမှာဓာရီကသွားပိတ်နေတော့အသက်ရှူရခက်ခဲနေတယ်။အဲ့ဒီတော့ O2 တွေကြားလို့ O2 ပေးထားရတယ်။
ဒါပေမဲ့လည်းတက်မလာလို့အသက်ရှူအကူဆက်ပေးထားရတယ်နေ။ရေမွာပေါက်ပြီးချက်ချင်းမခွဲတော့ပိုးဝင်မှဆိုလို့ပိုးသက်ဆီတွေလည်းထိုးရတယ်။တကူလုံးပိုက်တွေနေ။လက်နှစ်ဖက်ခြေထောက်နှစ်ဖက်လုံးမှလည်းအပေါက်ရာတွေအများကြီးပဲ။ချင်းတကောင်ကိုက်မာတော့စိုးရိမ်လို့အဆဆအရာရာပြင်ဆင်ထားခဲ့တာ။အခုတော့နှစ်ရက်နေတဲ့အခြေအနေမကောင်းဘူး။သုံးရက်မြောက်နေ့မှာဆရာဝန်ကခေါ်ပြောတယ်။တမီးလေးကမွေးရပါနှလုံးမကောင်းဘူးတဲ့။ကိုဝင်တဲ့တုန်းကရက်ချင်းပြတိုင်းလဲအမြဲကောင်းပါတယ်ဆိုပြီးပြောခဲ့တာ။ Dental scan ရိုက်တုန်းကလည်းအကုန်ကောင်းတယ်ပြောခဲ့တဲ့ကလေးကမွေးရပါနှလုံးလေးခန်းမှာတခန်းကအရန်ကျင်းနေပြီ။အပေါက်တွေကကျဲရမယ့်အပေါက်ကကျင်းနေ။ကျင်းရမယ့်ဟာကကျဲနေတယ်တဲ့။တမီးလေးကတဖြည်းဖြည်းအဆုပ်ရောင်လာပြီးနှလုံးအခြေအနေကတရက်ထက်တရက်ပိုဆိုးလာနေတယ်။မိမိပိုက်ထဲကထွက်လာကလေးကနှိုးတဆက်မှမဆိုးရတဲ့ကလေးလေး။နှလုံးမကောင်းတဲ့ကလေးလေးအသက်အရွယ်နဲ့မလိုက်အောင်မချိမဆက်ခံစားရင်ငါးရက်မြောက်နေ့မှာနှွေးတို့ကိုထားသွားခဲ့တယ်။တမီးလေးမဆုံးခင်တရက်မှာတော့အဆုပ်ကကောင်းသွားပြီလေ။ဒါပေမဲ့ပြန်ကောင်းသွားပြီဆိုတာသူတို့ပြောတာကလွဲပြီးတခြားဘာသက်သေမှမရှိဘူး။ဒါအပြင်အိမ်ရောက်ပြီးနောက်တည့်ရသမီးလေးရဲ့ဆေးစာရွက်တွေကြီးတော့တခုမှပါမလာလို့ဖုန်းဆက်ပြီးမေးတော့မှဟုတ်ကြံခဲ့တာတဲ့။လာယူလို့ရပါတယ်တဲ့။ဆေးရုံစင်းတော့ကလည်းလူတွေပတ်စံတွေထပ်ပြီးအလုံးရှင်းပြီးပြန်တော့လေ။သူတို့ပြီးတဲ့နေ့မှာကလေးပစ္စည်းကျန်တာတွေရှိလို့သွားပြန်တက်ပြီးတောင်းရတယ်။အဲ့ဒါ service တွေအများကြီးပေးရတဲ့ဆေးရုံမှာပတ်စံဘလောက်ကုန်ကုန်မနှမျောပါဘူး။အရန်တန်မိုးရှိတဲ့သမီးလေးနှလုံးမကောင်းတဲ့ကလေးလေး။ကျမတို့ဆေးရုံကြိုရောက်နေရတဲ့ရေမွာပေါက်တဲ့အချိန်ဘာစစ်ဆေးမှုမှလာမလုပ်ပြီ။အချိန်ဆွဲပြီးမှခွဲကန်းဝင်ပြီးမွေးခဲ့ရလို့လူလောကထဲရောက်လာကြတဲ့ကအရွယ်နဲ့မလိုက်အောင်ရရဆက်ဆက်နာစဉ်ခန်းစားလိုက်ရတာကိုတော့လုံးဝမကျေနပ်ဘူး။အချိန်တိုင်းပြောင်းပြင်ရောင်ပြီးယူမတက်ခန်းစားရတယ်လို့ဆိုကောင်းမိခင်ဖြစ်သူကသမီးလေးကိုဆုံရှုံလိုက်ရတဲ့ဖြစ်စဉ်အစအဆုံးကိုပြောကြားလာခဲ့တာပဲဖြစ်ပါတယ်။